အားလုံးပဲမင်္ဂလာပါဒီနေ့ကျွန်တော်ရှင်းပြပေးတော့မှာတော့စလောင်းတက်စင်ရမှာရေးကြီးတဲ့ကဏ္ဍတစ်ခုဖြစ်တဲ့စလောင်းကော့တက်စင်ဒီကိုရှင်းပြပေးတော့မှာဖြစ်ပါတယ်စလောင်းကော့တက်စင်ဒီကတော့မျိုးမျိုးရှိရပေါ့နော်အဲ့ဒီနေရာမှာလူတိုင်းလဲလို့လွယ်ကူစင်မဲ့နီးကိုရှင်းပြပေးတော့မှာဖြစ်ပါတယ်စလောင်းကောင်းတက်တော့မယ်ဆိုရင်ပထမဦးဆုံးစလောင်းကျူးပေါ်မှာစလောင်းကောင်းရဲ့အကွာအဝေးကိုထိန်းထားပေးရမှာဖြစ်ပါတယ်။စလောင်းကျူးပေါ်မှာစလောင်းကောင်းရဲ့အကွာအဝေးကိုဒီချာတန်းပြီးသွားပြီဆိုရင်တော့လိကိရိယာတစ်ခုခုနဲ့ဘေးကာအမဲတွေကိုလိပေးရမှာဖြစ်ပါတယ်။ဘေးကာအမဲတွေကိုလိရဲ့နေရာမှာကို့မှာဆင်ပြေတာတစ်ခုခုနဲ့လိလို့ရပါတယ်။ဒီနေရာမှာတတိထားရမှာကဘေးရကာတွေကိုလိရဲ့နေရာမှာထဲတွေကပင်အမြင့်လေးတွေအရန်ပါမသွားဘူးတတိထားရပါမယ်ဒီအနေထားရောက်ပြီဆိုရင်တော့ဘေးကပင်လေးတွေကိုသူ့နေရာနဲ့တူနောက်ကိုလှန်ပေးရမှာဖြစ်ပါတယ်
ဒီအနေထားနောက်ကိုအလုံးလန့်ပြီးသွားပြီဆိုရင်တော့အဖြူရောင်ဥဒန်လေးပေါ်လာပြီပေါ့နော်အဖြူရောင်ဥဒန်ရဲ့လယ်မှာပင်တန်လေးပါတာကြောင့်အရှိကနေပြီးတော့ဘေးကားတွေကိုလှီထုတ်ပေးရမှာဖြစ်ပါတယ်လေပင်တန်နဲ့ဘေးကျင်းတန်းကျိုးအမြင့်လေးတွေကထိနေလို့မရဘူးပေါ့နော်ဒါကြောင့်ဘေးကျင်းတန်းကျိုးအမြင့်လေးတွေကိုနောက်ကိုလှန်ထားပေးရတာဖြစ်ပါတယ်ဒါဆိုရင်တော့ဆလောင်းကောင်းမူလီတက်လို့ရပြီပေါ့နော်ဒီနေရာမှာတတိထားမှာကနှစ်ကြက်တာကြောင့်ညာဘက်ကိုရေးပြီးတော့နည်းနည်းလေးဖိချက်ပြီးတော့ပိုကောင်းတယ်ပေါ့နော်အလုံးတန်နှစ်ကြက်ပြီးသွားပြီဆိုရင်တော့ရပြီပေါ့နော်ပိုးနေတဲ့အမြင်လေးတွေကိုစောင်းကောင်းပဲပြန်ပြီးတော့ခွေးပြထားမှာဖြစ်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့ဆလောင်းကျိုးနဲ့ခေါင်းပြုတ်မသွားအောင်ပေါ့နော်အဲတစ်ခုခုနဲ့ဒီကတ်ထားပေးရမှာဖြစ်ပါတယ်အကောင်းတာကတော့တိတ်လေးရှိရင်တော့ပိုကောင်းတယ်ပေါ့နော်တိတ်နေရပို့ပြီးတော့မြဲတာကြောင့်ဒီနေရာမှာတတိထားမှာကထိတ်ကပင်တန်လေးကအရန်ရှည်နေလို့မရဘူးပေါ့နော်။ဘာလဲဆိုစက်ကိုတွက်တက်တဲ့အခါမှာထောက်နေတတ်တယ်ပေါ့နော်။အားကြောင့်အတော်တန်တိချန်ပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်။ဒါဆိုရင်တော့စလောင်းမူလီကောင်းတက်စင်ဒီအားလုံးပြီးစီးသွားပြီပေါ့နော်။ဒီ K satellite channel လေးကတော့စလောင်းစင်တာနဲ့ပတ်သက်တဲ့ဘူတာလေးကိုနောက်ဆက်ပြီးတင်ပေးဦးမှာဖြစ်တာကြောင့် channel လေးကို subscribe လုပ်ပေးကြပါဦး